ကျွန်တော်တကြံကာလမှာဆောင်မှုရှောင်မှုတွေနဲ့နှစ်ဦးနှစ်ဆန်းတည်းရနေမှာဆောင်ရွက်ရမယ်အစီအစဉ်လေးတွေကိုပြောပြမှာလို့ပါเนาะအဲ့တော့မြန်မာတက္ကသိုလ်1300ရှစ်ဆယ်သုံးခုနှစ်ကိုလွန်ပြီးတော့1180လေးခုနှစ်ကိုကူးပြောင်းတော့မယ်အဲ့လိုကူးကြပြောင်းကြခြင်းကိုလည်းမဟာတင်းကြံကာလဆိုပြီးဆောင်ရွက်ပါတယ်အဲ့တော့အဓိကတော့ကျွန်တော်တို့တင်းကြံကာလအတွင်းထဲမှာတကြံမင်္ဂလာတင်းကြံမင်္ဂလာဆို
တင်းညာလေးကြပူဇော်တင်းညာလေးကြပြီးတော့နှစ်သိက်ကိုကုလိုက်ကြပါလို့နံပါတ်1ကျွန်တော်ဆွေမျိုးမိတ်ဆွေများအားလုံးကိုတိုက်တွန်းပါတယ်เนาะတကြံလွင့်ကာလအစီအစဉ်လေးပြောပြမယ်เนาะနံပါတ်1အနေနဲ့ကတော့တကြံကာလတွင်ထဲမှာเนาะကောင်းသောကုသိုလ်စိတ်နဲ့နေပါလို့အဲ့ဒါနံပါတ်1တကြံတွင်မှာဆောင်မှုလို့ပဲကောင်းသောကုသိုလ်စိတ်နဲ့နေဆိုတီလာဆောက်တီးပေါ့เนาะတီလာဆောက်တီးရမယ်ဥပုသ်ဆောက်တီးရမယ်
ကျွန်တော်တို့ကျွန်တော်မိသားစုတွေအချင်းချင်းပြန်တဲ့တောင်းနဲ့ရေပတ်မယ်ပတ်တဲ့ခါမှာတနခါသွေးထားတဲ့ရေလေးနဲ့အောင်တပြေးပန်းလေးနဲ့ရေမှုလေးစွပ်ပြီးတော့တောင်းနေတယောက်ဆူတောင်းမေတ္တာပို့ရင်လည်းပတ်မယ်နဲကျွန်တော်တို့ကျွန်တော်မိသားစုအပိုင်နဲ့ကျွန်မချမ်းသာပါစေလာမယ့်နှစ်မှာကြီးပွားချမ်းသာတဲ့သူဖြစ်ပါစေပေါ့ ကျွန်တော်ကလည်းကျွန်တော်တပည့်တွေသားသမီးတွေကျွန်တော်ဇနီးတွေကျွန်တော်မိသားစုတွေပတ်သက်ပြန်တဲ့ခါကျအဲအေးချမ်းမရပါစေတာယာကြပါစေကျမ်းမာကြပါစေချမ်းသာကြပါစေပေါ့အဲ့လိုဆုတောင်းမိရေစင်လေးဖြန့်မယ်ပြီးတော့ပြီးဆိုကျွန်တော်ပျော်ပျော်ပါးပါးเนาะမြန်မာတချင်းလေးတပုတ်ဖွင့်ပြီးတော့ကြောက်နေတဲ့ရေဒီပတ်ကြမယ်ပေါ့ဒီလိုနဲ့ကျွန်တော်တို့ရဲ့အိမ်ပြီးတော့မင်္ဂလာရှိလေးမှာမင်္ဂလာရှိလေး
အဲ့တော့တကြံကြပြီကြပြီတော့ကျွန်တော်တို့ကကုမ္ပဏီသားစုနဲ့အိမ်လွှင်းတကြံကျင်းပါပြီအောင်မြင်စွာတကြံကြပြီတော့ပြီတကြံအကျအဲ့တော့အကျိုးနည်းဆိုတဲ့အကြောင်းအရာလေးပြောမယ်နော်အကျိုးနည်းဆိုတဲ့အကြောင်းအရာလေးပြောမယ်တင်းကြံကျိုးကြတဲ့ထုံးစံစင်လာတော့တကြံပန်းနဲ့ထိတိကုန်းကုတ်ကားနဲ့အတာအုပ်ထဲမှာထည့်ပြီးတော့အိမ်ရှိမြင်းနယ်နေရာခုံလေးနဲ့တင်းပြီးတော့တနင်္ဂနွေဂျုံမင်းအဘဘုဒ္
နိုင်လင်းကိုစောက်လို့ခြင်းတယ်ဆိုရင်၃၉ခွန်၅၄၅ခွန်၃ခွန်၃၄ကိုမနှက်ဆင်တဲ့ညနေ၄နာရီအတွင်းဆက်သွယ်ပါလို့เนาะအဲ့တော့အကြက်နေကြတော့မုံလုံးဘောဆွန်ကလိုက်တယ်မြုပ်နာရီပေါ်တော့ကိုယ့်အတွက်ကံကအကြက်တည်းရလွတ်အောင်ဆိုပြီးတော့ဂံမီရသဘောနဲ့ကုသိုလ်လုပ်လိုက်တာเนาะအကြက်နေအတက်နေကျွန်တော်တို့အဲ့နေရတော့အတက်နေเนาะတရားမင်းပြန်တက်တဲ့နေ့เนาะခရီးတရားမှာကျွန်တော်တို့ငငယ်တုန
dan jangai lu de pian la ni de so pi yo nyin ne ta kaung yin lai bai kha ya yi si de de a lo a ku lo lu ji de phit ko mi so lo chano lu di atat ni jain no chano lu tet me ai ni jain ba lo mne so lo chano lu ku tu kaung mu lo me ku tu kaung mu wa kwe lo mi do bo bwa a bo a bwa ri bo no kwe lo mi do bo bwa ri mait swe tin nga ri ဥပမာဆိုပါစို့ပေါ့ကျွန်တော်တို့ကျွန်တော်တငယ်ချင်းနိုင်အောင်ဆိုကျွန်တော်ဘလို့ဖြစ်တငယ်ချင်းနေဆုံနိုင်သတိရငငယ်နဲ့ဆုံးသွားတာဟုတ်ကျွန်တော်တို့တကယ်အရင်အချာတငယ်ချင်းအဲ့တော့အဲ့တငယ်ချင်းတွေတွေ့ပေါ့ကျွန်တော်အတက်နေကြရင်တန်ငါတို့တွေကိုရန်ကုန်မြို့တွင်လဲပို့ပေးပါမယ်မန္တန်အနန္ဒာကြီးလို့နော်အဲ့တော့အဲ့ဒီသူတွေကိုရည်စူးပြီးတော့ကုသိုလ်ကောင်းမှုအတက်နေမှာအကျွတ်အလွတ်ဆုံးပေါ့နော်အဲ့တော့တန်ခါတော့အရှင်သူတွေမြတ်တွေကိုကတ်လှမယ်အမနာပိုင်းတွေကတ်လှပါမယ်ပေါ့နော်ကဲအဲ့တော့တကြံအတက်နေပြီးသွားပြီကျွန်တော်တို့အရေးအလွန်ကြီးသောနှစ်ဆန်တရံတွေကိုရရှိလာပါပြီအဲ့တော့ကျွန်တော်တို့ကဒီနေ့မှာစနေနေ့မှာတင်းညာအတက်နေဖြစ်တဲ့အတွက်မြမရှိတို့ထုံးဆိုင်ရဆိုစနေသားသမီးတွေကအတာစားတယ်ပေါ့အတာစားတယ်ပေါ့နော်တနင်္ဂနွေကအစမ်းပြတယ်နှစ်ဆန်းပြတယ်အဲ့ကြောင့်နံပါတ်1တေချာမတ်မယ်ခုနှစ်သားသမီးများအားလုံးကျွန်တော်မိတ်ဆွေများအားလုံးမြန်မာတက္ကသိုလ်1384ခုနှစ်တနည်းလုံးအောင်လံထိုးဟိုးကြော်နိုင်ဖို့အတွက်နှစ်ဆန်တရနေ့မှာတော့အုံဒမင်းစွန်းကိုနှစ်ဦးစွန်းအဖြစ်ကတ်လူရမှာဖြစ်ပါတယ်ခင်ဗျာအုံဒမင်းစွန်းနှစ်ဦးစွန်းကတ်လူမယ်အဲ့တော့အုံဒမင်းချက်ဖို့လို့တော့ကျွန်တော်တို့ကဒီရန်ပိုင်းနေကနော်အုံတို့ဘူးလေးတွေကျိုးဝဲထားပေါ့အဲ့ဒီကသမင်းချက်တဲ့ထဲအုံတို့လေးထက်ချက်လိုက်အုံဒမင်းစွန်းဖြစ်သွားပြီနော်နှစ်ဆန်တရနေ့ကျရင်ကျွန်တော်မိတ်ဆွေ9ရက်တိုင်းမြန်အားလုံးအုံဒမင်းစွန်းကိုနှစ်ဆန်တရနေ့ကျရင်စွန်းကတ်မယ်1380လေးခုနဲ့တနည်းလုံးအုံအုံထောင်ကြီးပွားချမ်းသာမဲ့နမိတ်အုံအုံထောင်အောင်မြင်ကြကြမဲ့နမိတ်အုံအုံထောင်ငွေတွေဝင်မဲ့နမိတ်ဖြစ်တဲ့အတွက်အုံဒမင်းစွန်းကိုချက်ပြီးတော့နှစ်ဆန်တရနေ့မှာနှစ်ဦးစွန်းကတ်လှပါလို့ဒီနေ့ကနေပြီးတော့လေးလေးနက်နက်သစ္စာဒိဋ္ဌံပြုတ်ပြီးတော့လမ်းညွှန်လိုက်ရပါတယ်လို့နော်ကဲကောင်းပြီအုံဒမင်းစွန်းကတ်ပြီမျက်နှာပွင့်ခြင်းလို့စမ်းပွင့်ခြင်းလို့တနည်းလုံးလူချစ်လူငယ်များခြင်းလို့နော်အမှုပညာရှင်တွေနောက်တော့ကျွန်တော်တို့လိုပေါ့ဘေးရင်ပညာရှင်တွေနောက်ကဈေးရောင်းရတဲ့သူတွေလူတိုင်းကတော့မျက်နှာပွင့်ញင်လားဆိုရင်တော့ပွင့်ញင်တာပေါ့เนาะကိုယ်ကိုမေတ္တာရှိလေချစ်လေကိုယ်ကြိုက်လေဘူးเนาะအဲ့တော့နံပါတ်1နှစ်ဆန်တရနေ့မနေ့ကျရင်အုံးကိုမျက်နှာဖွင့်မယ်အုံးကိုမျက်နှာဖွင့်မယ်ဆိုတော့အုံးဒီအစိမ်းကိုကိုယ်တို့အုံးဒီတစ်လုံးတော့ကျွန်တော်ပြအစိမ်းတစ်လုံးပြเนาะအုံးဒီအစိမ်းကိုပွားနေမျက်နှာလှက်လိုက်မှာမျက်နှာလှက်လိုက်မှာမျက်နှာလှက်လိုက်မယ်เนาะမျက်နှာလှက်လိုက်မယ်အဲ့လိုလှက်ပြီးသွားရင်ဟုတ်တယ်။အုံးကျုပ်မျက်နှာလှက်လိုက်မယ်မျက်နှာဖွင့်လိုက်တဲ့ခေါ်တာပေါ့နော်။ဒီမှာဒါအုံးကြီးကအညာတွေပိုင်းနဲ့ပေါ့ဒီနားနေဖြတ်ပလိုက်မှာပေါ့နော်မျက်နှာဖွင့်လိုက်တာ။အဲ့လိုမျက်နှာဖွင့်လိုက်တာကကျွန်တော်တို့အုံးစင်းရေရောင်းတဲ့ဆိုင်တွေမှာရန်ကုန်ဆိုအလွယ်တကူဝယ်လို့ရတယ်။နောက်တကဟိုချောင်းသားတို့နော်အဲ့လိုကမ်းသားတွေမှာဟိုကျွန်တော်တို့ကမ်းခြေတွေမှာဆိုရင်လည်းဝယ်လို့ရတယ်။အုံးကြီးကိုမျက်နှာလှက်လိုက်မယ်မျက်နှာလှက်လို့ရတဲ့အုံးကြီးကိုမနဲ့စောစောမနဲ့မိုးလင်းစာမှာမျက်စောဖျားရှင်ကိုလှူဒန်းမယ်အဲ့ကျွန်တော်ပြောတယ်အုံဒီကိုအဲ့လိုအဝဘောက်ပြီးဖင်အောင်ဒီတိုင်းလှူလို့ရလားတဲ့အကားတော့မဖြစ်ဘူးလားတဲ့မျက်ရှိစုပ်ကိုမျက်ထံသမားဖင်အရှင်ကိုလှူလိုက်တာတော့ဖင်အရှင်လက်ရောက်တော့ပလင်မျက်ဖြစ်သွားတာလို့ဒီအုံဒီလှူတဲ့ကိစ္စစေတနာတရာပြည့်ပြည့်နဲ့လှူတာမကောင်းတဲ့ဟာလည်းမဟုတ်ဘူးအနန္နာလည်းမဟုတ်ဘူးလှူတာဖြစ်တယ်တော့လှူကောင်းပါလေလှူပါငရဲမကြည့်ပါဘူးလို့ကြီးရမဲ့တာဝန်ဖြစ်သွားတယ်ဆိုလဲကျွန်တော်ပြောတာကျွန်တော်တာဝန်သာထားလိုက်ပါနော်အဲ့ကြောင့်မျက်နှာပွင့်ခြင်းနဲ့လူစမ်းပွင့်ခြင်းနဲ့လူလက်ပွင့်ခြင်းနဲ့လူကံပွင့်ခြင်းနဲ့လူစည်းဆိုင်မှာလက်ပွင့်ခြင်းနဲ့လူဈေးရောင်းကောင်းခြင်းနဲ့လူဗီဒီယိုကမ်းမှာလူစီခြင်းနဲ့သူနော်ကိုယ်စည်းဆိုင်မှာလူစီခြင်းနဲ့သူကနှစ်ဆန်တရကြိုင်အိုးမျက်နှာဖွင့်ပြီးတော့မျက်စောဖျားရှင်ကိုကတ်လှူမယ်ဘယ်ချိန်ကတ်လှူမလဲမနဲ့အစောကြီးကတ်မယ်မနဲ့အစောကြီးကတ်မယ်ပြီးရင်အုံဒမင်းဆုံးကတ်မယ်ဟုတ်ပြီအဲ့ဒါပြီးရင်၁၂နာရီကြော်ပြီဆိုရင်အဲ့ဒီမျက်နှာဖွင့်လာတဲ့အုံးကြီးကိုစွန့်ပြီးတော့အထင်းကအုံးကြီးအနေနဲ့မျက်နှာတက်ပါလို့မျက်နှာတက်တစ်နှစ်လုံးမျက်နှာပွင့်လက်ပွင့်နော်မျက်နှာမြင်လိုက်တာနဲ့လူတိုင်းကချစ်ချင်းခင်ချင်းနှစ်သက်ချင်းကိုရမယ်ပြီးရင်ကြံတဲ့အုံးရဲ့အနှဲငယ်ကိုသတိတောက်ပါကြံတဲ့အုံးကိုကိုလုံးပေါ်လောင်းချပြီးတော့နှစ်ဦးနှစ်ဆန်းမှာ
အစီရင်လေးကိုဆောင်ရွက်လိုက်ပါခေါင်းနဲ့သားမီးအားလုံးထိတိယောက်ယောက်အကျိုးထူးသွားမယ်ထိတိယောက်အောင်မြင်သွားမယ်เนาะအဲ့တော့ကျွန်တော်ဤကုန်းချုပ်ပြန်ပြောမယ်နံပါတ်1အကျိုးနေ့မှာအတာအုပ်နဲ့ကျိုးပါအနားမှာလက်ဖက်ထုပ်တထုပ်ထားပြီးကျိုးပါရပြီเนาะနံပါတ်2တကြံကြတဲ့နေ့မှာမိသားစုအိမ်တွင်းတကြံလေးကျင်းပါပါတဝက်နဲ့တူမေတ္တာပို့သားပြီးတော့เนาะငွေဖလားနဲ့တပြေကန်းနဲ့နန်းသားရီလေးနဲ့ပတ
jada, kera, kakera, jada, loa, mokan boss, or a moloiva, luba, a jani giant, quello media, swim you, mace with Bobari or Jizubido, a jewel son, tangaro, galuba. The jan, a jani maro, a jewel cabidoin, the jan, Nisanti any giant, nabadi, mana muda, lay out on it, own the longo, mena pumido, miaswa, piacing, only lona lume, nabane, old the men son calume, nabado. Kanudare, only men are detare, only an anger you men out de me, an anger down me, being colo, only launcham being yechome. Nisandiani do a gono, a sizema, a yama gonsi in the war, gonsho in the basso, de yogamoy in a do, only you gomo along me gonsho like bar. Yama da great town donia, she said, legune, denilo, general misumia, alo, lalava ya own talime, name gondrina own talime, uji kisa wawa. ချမ်းသာတာကြွကြွဝဝအုံးထောင်းဝေမာရီမယ်ဆိုတဲ့မာတိညာကာလနဲ့နှစ်ဆန်တည်းရဲ့နေ့စီရင်ရမယ်အစီရင်ကြီးကိုတရားနေပြီးတော့ထောက်တယ်ချလမ်းညွှန်ပေးလိုက်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့နော်